လင်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်ခံရသူတွေနှစ်နာမှုမရှိအောင်ကျူးလွန်သူတွေကိုအပြစ်ပေးအရေးယူနေတယ်လို့ KNP ရဲတပ်ဖွဲ့ KSP ကပြောပါတယ်။ဘလို့အပြစ်ပေးအရေးယူမှုတွေလှုပ်ဆောင်နေတာလဲကိုပီတာကတင်ဆက်ပေးထားပါတယ်။အနာတိုက်ပြီးနောက် KNP တွင်ကစီရီပရိပခါတွေဖြစ်ပွားနေတဲ့ data အတွင်းရှိအမျိုးသမီးတွေအပေါ်ကျူးလွန်နေတဲ့လင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုကိုက်တွဲဖြေရှင်းရမှာ KNP ထဲကအမျိုးသမီးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတယ်လို့ကရနီပီရဲ့တပ်ဖွဲ့ KSP သူရချုံနဲ့ကိုပိုပိုကပြောပါရဲအဓိကတော့ကျွန်တော်တို့ကဒီကျူးလွန်ခံရတဲ့ဒီအမျိုးသမီးကိုမနှင်းနာစေဖို့ပေါ့နော်အဲဒီမျိုးသမီးအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့မျှတဲ့ပြစ်ဒဏ်ရအောင်ပေါ့နော်တရားစွဲတင်ပို့တာတွေပါရှိပြီးတော့မှကျွန်တော်ဒီအမျိုးသမီးခွင့်ရင်းနဲ့ပတ်သက်ပြီးတော့မှလည်းဒီမျိုးသမီးအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့မှကျွန်တော်တို့ဒီရရွာထဲမှာအတိပညာပေးလောက်တာမျိုးတွေလည်းရှိပါတယ်ဗျာလင်ပိုင်းဆိုင်ရာအကြမ်းဖက်ခံရသူတွေဟာအမျိုးသမီးအဖွဲ့အစည်းတွေကတဆင့်အတိုင်းတန်းလာတာဖြစ်ပြီးအမှုကိစ္စတွေကိုကူညီဖြေရှင်းပေးရမှာ KSP နဲ့ပူးပေါင်းလှုပ်ဆောင်တယ်လို့ဂရနီအမျိုးသမီးအစည်းအရုံး KNWO ဒူဥက္ကဋ္ဌမော်ပြားမဦးကပြောပါတယ်အခုလက်ရှိကတော့ကျမတို့ဒီတရားရေးဆိုပြီးဒီအခုဂရနီပြည်နယ်မှာရှိတဲ့KSP ပေါ့နော် KSP ရဲ့ဌာနနဲ့ဆက်ဆက်တာမျိုးရှိတယ်နောက်တစ်ခုကကျတော့ဒီ IEC ရဲ့သူတည်းရဲ့တရားရေးဆိုင်ရာအဖွဲ့နဲ့ဆက်ဆက်ပြီးတော့မှသွားတာမျိုးရှိတယ်ပေါ့နော်အဲ့ဟာအဲ့လိုမျိုးဆက်ဆက်တာမျိုးဆက်ဆက်ပြီးတော့မှလောက်ဆောင်နေတာမျိုးပေါ့နော် KNP ရဲ့တပ်ဖွဲ့ KSP ကိုတိုင်ကြားလာတဲ့အမျိုးသမီးတွေပေါ်လင်ပန်းဆိုင်ရာအကြမ်းဖက်မှုတွေကို KSP အနေနဲ့အမျိုးသမီးအဖွဲ့အစည်းတွေနဲ့ညီနိုင်တိုင်ပင်ဆွေးနွေးပြီးပြည်မှုကျူးလွန်သူတရားခံကို IEC တရားရုံးမှာအမှုဖွင့်ပြီးတရားစွဲဆိုတာတွေလောက်ဆောင်နေတယ်လို့ KSP ကဆိုပါတယ်မြို့မီရီပေါ်လင်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်တဲ့အယက်သားပြည်သူတွေကိုအပြစ်ပေးအရေးယူတယ်လို့တော်လိုင်းရဲ့အဖွဲ့အစည်းတွေကတပ်ဖွဲ့ဝင်တချို့ရဲ့ကျူးလွန်မှုတွေကိုလည်းအပြစ်ပေးအရေးယူတယ်လို့သူရဲချုပ်နဲ့ကိုဘဘူကပြောရတယ်တော်လိုင်းရဲ့တပ်ဖွဲ့တွေကကျူးလွန်နေတာမျိုးဆိုတော့ကျွန်တော်တို့ကသူတို့ဒီလက်နက်ကိုင်ဖွဲ့ပေါ့နော်အမျိုးနဲ့ကျူးလွန်နေဆိုတော့သူတို့ဖွဲ့ရဲ့စီမံစီကံဥပဒေနဲ့အပြန်အရေးယူဖို့သူတို့နဲ့ပူးပေါင်းဆောင်ရွက်ပြီးမှသူတို့စီပြန်အပ်တာရှိတယ်လို့တချို့ကိစ္စအိမ်မှာကျွန်တော်ကိုယ်တိုင်ရည်ရွယ်ရလဲရှိတယ်။အဲ့လိုဘလို့ဒီလက်နက်ကိုင်တပ်ဖွဲ့နဲ့ပတ်သက်လာတယ်။စစ်အာဏာသိမ်းပြီး၃နှစ်ကျော်ကာလအတွင်း Greenie ပြည်မှာအိမ်တွင်းအကြမ်းဖက်မှုဆက်နွယ်မှုအိမ်ထောင်ရေးဖောက်ပြန်မှုနှမှုမဒိပြုကျင့်ရန်ကြံစည်မှုတမှုတက်ငယ်မဒိမှုဆဲမှုတရမတ်မှုနှမှုကာမလိန်လေရယူမှုတုံးမှုစိတ်ပိုင်းဆိုင်ရာအကြမ်းဖက်မှု9မှုမဒိမှုနှမှုလူကုန်ကူးမှုတမှုလိန်ပိုင်းဆိုင်ရာထိပါနှောက်ယှက်စော်ကားမှု၄မှုစုစုပေါင်းအမှုပေါင်း44မှုရှိခဲ့တယ်လို့ကယံအမျိုးသမီးအစည်းအရုံး KYWO ရဲ့စည်ရင်အရသိရပါတယ်